ဖြစ်ပါလေနော်တစ်ဖက်ကပြလို့မရဘူးဒီရောက်ပြအောင်ဖြစ်ချုပ်ပြီးတော့အောင်ဆွဲကလည်းတန်းစီးရမှာဖြစ်ပါလေလာပါပြီခုံပြောင်လေးတွေရွှေပြည်ဟိတ်ရွှေပြည်ဟိတ်ဘာမီလဲရွှေပြည်ဟိတ်ရွှေပြည်ဟိတ်လာပါလေပလဲလုံးလေးတွေအဲ့ပလဲတွေကကျွန်တော်တို့ရောက်ဝေးရလာတဲ့သူတွေအောက်လို့ရပါတယ်ကျွန်တော်တို့အဲ့ဒါဒီကျွန်တော်တို့တဝဲကနေမှာဟောလာပြီးကြောက်စိတ်တွေဟောကျွန်တော်တို့ဘယ်လိုများနေပါလဲဗျာဘုကခိုးပြန်နေတယ်ဘိုးကလာတာချစ်စရာကောင်းပါလေဘုကပရိသတ်လေးတွေ